နိုင်မဲစတိုရီကိုအပိနာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှာပရိသတ်တွေနားဆင်ရမယ့်ဇလန်းလေးကတော့စာရေးသူတောင်းနေဆိုလှိုင်းသားရရေးသားထားတဲ့တရေရှားရှားသူများဆိုတဲ့ဇလန်းကိုနားဆင်ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ဇလန်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ဇလန်းလေးမစားတင်နေမှာတော့ကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်းလေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါဦးဗျာဗီဒီယိုအသစ်တင်တိုင်းမှာသိရှိရဖို့အတွက်လေး ဘီနာကအခုဒီခေါင်းလောင်းလေးကိုလှိထားပြပေါ့မြ။ငယ်စဉ်တုန်းကကျွန်တော်ကခလေးရည်ရဲ့တဘာဝပြေးလွှားစောက်ကစားခြင်းကိုအလွန်နှစ်သက်ပြီးရက်ွက်ထဲလန်းနေမှာတော့အဲ့ဒီတုန်းကတိုင်းသားရမျိုးကအခုလိုအိမ်တိုင်းစေမီးမရှိသေးပဲမီးသွေးနိုင်တဲ့သူကလည်းငွေရည်ကျေကျေပြေလည်တဲ့သူတွေပဲမီးသွေးနိုင်ခဲ့ပါလေ။ထိတ်ဆုံးမိုင်းအိမ်နဲ့ကျွန်တော်ရဲ့အိမ်ကတော့50အိမ်လောက်ပဲချားပြီးတိမ်အိမ်နဲ့တိမ်အိမ်ကလည်းအတော်လေးကိုအလံဝေးပါလေ။အဲ့ဒီအိမ်ကိုလုံပြီးတော့ဆက်ပြီးတောင်းမယ်ဆိုရင်တော့ တာလန်မကြီး ਨੇ နှီးသွားပြီးတာလန်မကြီးရဲ့တဖက်မှာတော့ငပြိုးခင်းနေဝေယုံမင်းကြီးရှိပြီးတော့အဲဒီနေရာမှာတော့အိမ်တလုံးစာနှလုံးစာလည်းရှိပါတယ်။ဆယ်နှစ်ရွယ်တာတာရှိတဲ့လန်နေကကလေးတွေကတော့အများအားဖြင့်ကျွန်တော်ရဲ့လေးအိမ်မြောင်မှာရှိတဲ့မိဒိုင်အောင်နဲ့မိဒိုင်ရဲ့အနီးနားမှာပဲဆော့ကစားလေးရှိပါတယ်။အိမ်ရှင်လင်မရရဲ့နာမည်ကတော့ဥတန်းရွှေနဲ့ဒုံနုလို့ခေါ်ပြီးဥတန်းရှိကတော့တစ်ချိန်လုံးကတိုင်းသားရအမတ်ကြီးရက်ွက်ရဲ့လူကြီးတယောက်ဖြစ်ပွားပါလိမ့်။ အဝင်းကလမ်းမီးကိုထုံမိထားတဲ့အင်ရှင်ရဲ့နမေကတော့ဥကျော်စိုးလိုခိုးပြီးအတက်ငယ်ငယ်နဲ့ဇနီးမယားဆုံးသွားတဲ့မုတ်ဆိုးဖို့တယောက်ပါအဲ့ဒီအင်ရှိကတော့ကလေးတွေစော်ကားဖို့အတွက်မျိုးနီယာတိတ်ပြီးတော့မငြီးပဲအဲ့ဒီဘက်အချမ်းမတော့ကလေးတွေကအနေရလို့လေပြောရမှာပါကျွန်တော်တို့ဘက်ချမ်းမတော့မျိုးနီယာကောင်းပြီးကလေးတွေကလည်းများပါတယ်ဒါကြောင့်အဲ့ဒီဘက်ချမ်းကကလေးတွေကလည်းကျွန်တော်တို့ဘက်ကိုလာပြီးတော့စော်ကားချက်ပါတယ်တခါတလေမှာတော့ တဟေးလီဝတ်တိုင်းကစားပြီးတခါတလေမှတော့တရေအောင်းတွေပြောခြင်းပြောတတ်ပါလေကျွန်တော်တို့တငယ်ချင်းတွေမှတော့တရေအောင်းကိုအပြောက်ကောင်းတဲ့တငယ်ချင်းတစ်ယောက်ရှိပြီးသူကတော့ကိုတိုင်တရေကိုမြင်မှုတလူလူနဲ့ပြောတတ်ပါလေမိပြပြမိယောင်အောင်မှသူပြောပြတဲ့အကြောင်းတွေကအလွန်ကိုကြောက်စရာကောင်းနေပါလေတာပေါ်မှာလာပြေလာဝင်ညနေမှာတရေတစီတွေကတစီထွက်ကြတဲ့အကြောင်းပြောပြီးမင်းစာတရေတွေလို့ခေါ်တဲ့ခလေးတရေတွေလည်းရှိတဲ့အကြောင်းနောက်ပြီးတော့ခွေတရေကြောင်တရေတွေလည်းထွက်ကြတဲ့အကြောင်းပြောပါလေ ကျုံခဲ့တဲ့တပည့်လောက်ကအဲ့ဒီတဘော်ကနေကြီးစားစုံးမကြီးနဲ့ကောင်၃ကောင်ကကျွန်တော်တို့လမ်းထဲကိုဝင်လာပြီးခင်မောင်ခင်တွင်းနဲ့သားကြီးအောင်တို့ရဲ့အိမ်နောက်ဖေးအိမ်သားတွေကကြီးတွေကိုလာပြီးတော့စားတဲ့အချိန်တူအိမ်သားတက်တဲ့အချိန်မှာမြင်လိုက်ရတဲ့အချိန်စသည်စသည်ဖြင့်ပျော်ပြတတ်ပါလေအဲ့ဒီလိုနဲ့မိုးချိုအောင်ပြောပြီးမှမိဘတွေလာပြီးခေါ်မပင်ကျွန်တော်တို့အုပ်စုကဒူးဆုခွဲတတ်ပါလေအိမ်ကိုရောက်ပြီးဆိုတော့ကျွန်တော်ကတော်တော်နဲ့အိမ်မပြော်ပဲရှိပြီးတရေးဆိုတာ တကယ်ကိုရှိတာဟုတ်ရဲ့လားဆိုပြီးတွေးမိပြီးတော့တွုံတွုံပြောတဲ့တွုံတွုံပြောတဲ့တရေကိုလည်းကျွန်တော်追ဘူးကြည့်နေပါလေနောက်နေမိုးလင်းတော့ကျွန်တော်နဲ့တွုံတွုံလည်းចောင်းစီတဲမှာဆုံးတော့ကျွန်တော်ကဟေ့အောင်ငါတခါတော့တရေကို追ကြည့်နေကွာအဲ့ဒါဘလို့လုပ်ရမလဲမင်းကတယောက်ထဲ追ကျင်တာလားဒါမှမဟုတ်ဟိုကောင်นี่ရော追ကျင်တာလား追ကျင်နေဆိုတော့တရေ追အောင်လုပ်တယ်နီငါသိတယ်ကွာဒီကောင်นี่ကိုမေ့လိုက်ကွာတကယ်လို့追ကျင်နေဆိုရင်လူစုထားလိုက်အာအပေါင်းစင်းရင် ဗန္နာမင်အောက်မှာ送ရမယ်ကွာအဲ့ဒီလိုပြောပြီးရဲ့နောက်မှာတော့စတင်ခန်းထဲဝင်သွားပြီးကျွန်တော်လေတငယ်ချင်းကြီးနေအခန်းတိုင်းကိုလိုက်ပြီးတော့မိပါလေအားလုံးကကြောက်မိမယ်တေးဟဲကိုတွေ့ဘူးကျင်လာတော့တွေ့ရအောင်ဆိုပြီးစိန်ဟော်ခဲကြပါလေအဲ့ဒီလိုနဲ့ညနေတောင်းစင်းတဲ့အခါမှာတော့တငယ်ချင်းအားလုံးလေကျောင်းရဲ့အပေါဝဘန္နာမင်အောက်မှာစုံကြပါလေဒီအချိန်မှာတော့မိန်းကလေးတွေမပါကြပါဘူးလမ်းလျှောက်ရင်းနဲ့အခြေအပြိုးလာပြီးသူတို့ကမနေ့ပြန်လာခွင့်နေကွာ အများအားဖြင့်တေးရွေကကြွယ်ကြီးဆိုရင်ပို့ပြီးတော့ကြိုက်တယ်။ဒီနေ့ကရွှေလင်မန်းရွာတွေကမိန်းမကြီးတယောက်ကလီမွေးရင်နဲ့တေးသွားလေကွာ။ကလီလေးကတော့ရှင်ပြီးတော့ကြမ်းနေတယ်လေ။အဲ့ဒီတေးသွားတဲ့မိန်းမကြီးကသူ့ကလေးကိုတွေ့ချင်လို့ဆိုပြီးတော့ညာရင်တင်ဆိုင်ကုန်းကနေထလာလာပြီးသူ့သူမီးကိုလာပြီးတော့ခေါ်တယ်လို့ပြောတယ်ကွာ။အဲ့ဒါအိမ်ဆောင်နဲ့ကြီးကစောင့်ခံပြီးတော့ထုတ်လို့အိမ်ထဲကိုမဝင်နိုင်ပေပြန်ပြန်ပြီးတော့တောရလာတယ်။ကန်ကောင်းရင်ဒီညအဲ့ဒီတေးမကြီးကိုမင်းတို့နေမြင်မြင်မြင်ရမှာကွာ။ အရင်တော့မှတော့ထွန်းထွန်းကကျွန်တော်တို့ကိုပုဆ္စံတယောက်တည်းအရစီဆူထားဖို့နဲ့အဲ့ဒီပုဆ္စံလေးကအမဲသားဝယ်ရမှဖြစ်တဲ့အကြောင်းပြောပါရယ်။နောက်ပြီးတော့တယဲတွေနဲ့တွေ့ရင်တယဲတွေကမိမိတို့ကိုအနှောက်ရှက်မပြုတ်နိုင်မှုဦးဘကြီးလိုခေါ်တဲ့အကိုကြီးစီကိုတော့တယဲမှမနှောက်ရှက်နိုင်တဲ့အင်းဒီကိုသွားပြီးတော့လှောက်ခံရမှဖြစ်တဲ့အကြောင်းကျွန်တော်တို့ကိုပြောပါရယ်။နောက်နေ့ကိုရောက်တဲ့အခါမှာတော့မိဘတွေပြေးတဲ့မုံမိုးတွေကိုကျွန်တော်တို့လည်းမစားဘဲအငက်ခံပြီးတော့ထွန်းထွန်းကိုအဲ့ရပါရယ်။ထွန်းထွန်းကပုဆ္စံလေးကိုယူပြီး လူအပ်တာတွေကိုလှူထားမယ်လို့ပြောပါတယ်။အဲဒီလိုနဲ့ညဆယ်နေခွဲမှာတော့ဩဂရကြီးရဲ့မှုံပြပြမိကျန်အောင်မှာတူတူတိတိနဲ့စုံညမယ်လို့ပြောပါတယ်။ဒီလိုနဲ့ညခါကိုရောက်တဲ့ခါမှာတော့အိပြိုသွားမကိုစိုးရင်မြီကျွန်တော်လိုဘယ်တခြားတငယ်ချင်းတွေကလည်းအဲဒီလိုဖြစ်မယ်လို့ထင်ပါတယ်။ကျွန်တော်လည်းအိယာမှာငုတ်တုတ်ထိုင်လို့စပွဲပေါ်တင်ထားတဲ့လက်ပတ်ຫນာကြီးကိုမိကြီးနဲ့ជីပြီးတော့ជីလိုက်တော့ဆက်တရຫນာကြီးခွဲတော့မှာပါ။အဲဒါနဲ့အိယာကနေကုံယုံထားပြီး ကျွန်တော်ငိုအသာလှမ်းတော့နောက်ဘေးကိုခြေတံဖောက်ထွက်ပြီးလာခဲ့ပါတယ်တိတ်အိမ်လုံးကတော့မှေ प प ာင်မောင်မဲမဲနဲ့ကြံနေလိုပါကျွန်တော်လည်းတခုခုမှမထိခိုက်စေဘဲတော့တတိင်းနဲ့ရှောက်လာခဲ့ပါတယ်အားလုံးကတော့နှိမ့်ချိုက်စွာအိမ်မော်ကြာနေပြီးအိမ်ရှိဖျားကင်းမှအိတ်နေတဲ့ပေါ်ပါကြီးရဲ့ဟောက်တန်ကတော့မိရတာခုံမောင်းနေသလားထင်ရပါတယ်အဲ့ဒီလိုနဲ့ကျွန်တော်တို့တငယ်ချင်း9ရောက်လေချိန်းထားတဲ့နေရာမှာဆုံကြပြီးကံကောင်းခြင်းတော့ဂျမ်းမီကလည်းအပြက်ထွန်းထွန်းကလည်း သူရဲ့ပါကြီးဥဘိုးထွန်းရဲ့ဓမီကိုယူလာပါတယ်။ထွန်းထွန်းကကျွန်တော်တို့ကိုတားရဲ့နေဘေးကိုရောက်တဲ့အခါမှာတော့ကျွန်တော်တို့အားလုံးလည်းဝိုင်းပြီးရှထိုင်ဖို့တွေ့ထွန်းထွန်းကတူတူလေးပြောပါတယ်။ကျွန်တော်တို့အားလုံးလည်းသူပြောတဲ့အတိုင်းထိုင်ကြပြီးအားလုံးကဖင်ထိုင်ပြီးတော့မချပါဘူး။စောင်းကြောင်းထိုင်ပြီးထွန်းထွန်းကတော့ညနေဓမီကိုဖြင်းပြီးတော့အင်ကြီးအစ်သေးကအနီရောင်ကျိုးစားလေးကိုထုတ်လိုက်ပါတယ်။ဒီနောက်မှာတော့သူ့ရဲ့အစ်သေးကပလေးတာလေးကိုထက်မှန်ထုတ်လိုက်ပြီးငားစဖြစ်လိုက်ပါ ဒီနောက်မှာတော့ကျွန်တော်တို့တယောက်ချင်းစီရဲ့လက်ကဝတ်မှာလိုက်ပြီးတော့စီးပြီးပါတယ်ကဲမင်းတို့ဘာမှကြောက်ရမှာမလို့ဘို့လားမကောင်းဆိုရရင်မနှောက်ရှက်နိုင်တဲ့တိမ်ဝင်ကျူးမန်းกว่าပထမငါလဲជីပြးနဲ့လုံမလို့ပဲဒါပေမဲ့အเจ้าရှိလို့ငါတို့တွေပြည့်ရဲ့စွာဟေးဆိုရင်ជីပြးကပျောက်သွားနိုင်တယ်กว่าအဲ့တော့စိတ်ချရအောင်ဆိုပြီးတော့တိမ်ဝင်ကျူးနေပင်တရေတစီဒီကိုမနှောက်ရှက်တရေတစီတွေမနှောက်ရှက်နိုင်တဲ့အဆောင်လေးကိုလှောက်ခိုင်းရတာကွာမင်းဒီကိစ္စကို อุบ้าอุจีก็อํานายปล่อยได้ล่ะอ่าไม่อ่ะแหละไอ้หลูตั๋วเปียวลูกก็တော့เมมู่เอ๋กะหลบี้มะล่ะกวะดีโหลเว่ผีผั้นม่ิย่อเปียวย่าล่ะเปาะอศียินกะดีกว่าอศีซงฆ่ารูกะตีนใหญ่เนี่ยนีดะเดะนีดะเนี่ยเอาก็ตั๋วပြီးတော့เว่ลาเดะอะเมด้าริโหงะเปียวเป็ดมองมาเนเน่ถิ่บပြီးတော့อะบอกะนี่อูมุ๊กขั่เนผีท้าย่าเม้ตูเนี่ยแล่นเนี่ยญามานอกแท้ตุกขั่กะดีไดนท้าย่าเม้กวะอาลုံฆ่ารูอะคู่ถ่ายนี่เดะฮอริเนี่ยรอบที่ စေပုံတော့ပုံလိုက်မေကွာနောက်ဆုံးဟော်ရီနေရာကနေငါတို့ပို့ပြီးတော့စောင့်နေနေမယ်နောက်ဆုံးနေရာမှာတော့ကြောင်းနိုင်တဲ့တိုင်းထိုးနှားမယ်ကွာသူတို့ကတဘုံမိတဘုံဆားလာရင်လည်းငါတို့နေရာရောက်ပြီးဆိုရင်ကြောင်းနိုင်ပြီထိုးနှားတဲ့အတွက်သူတို့အုံမုတ်ခွန်းနာကိုကက်လို့မရနိုင်ဘူးလေသူတို့ကအလင်းတို့အငွေ့တို့ကိုကြောက်တယ်ကွာအဲဒါပေမဲ့ဒါကိုစားကျင်တော့ငါတို့ကအမေသားများများထဲထားရမယ်အဲဒီမှာတရေကလည်းစားကျင်မီးရောက်ကလည်းရှိနေတော့သူတော်တော်လေးကိုဒေါသထွက်လိမ့်မယ်ကွာ ကြောင်နှဲဆိုရင်ပြဿနာမရှိပါနဲ့။နှစ်ကောင်သုံးကောင်ဆိုတော့သူတို့ချင်းချင်းချနိုင်လိမ့်မယ်ကွာ။အရင်ကတော့ထွန်းထွန်းလေဓမီကိုယူပြီးတော့တွေ့ထားတဲ့လွေကြီးထဲကအုံမုတ်ခွက်ဒီကိုအရင်ထုတ်ပြီးတယောက်ကိုနှစ်ခွက်စီပေးပါလိုက်။ပြီးတော့ခုတ်ထစ်လာတဲ့အမဲသားလေးကိုလည်းတစ်ခွက်ချင်းစီထည့်ပေးပြီးတော့ဒီနောက်မှာတော့မပြောဘက်ဒီကိုသွားပြီးတော့ကူးပါလေ။အမဲသားတွေထဲထားတဲ့အုံမုတ်ခွက်ဒီကို깟ထားတဲ့ကျွန်တော်တို့လေးယောက်ကတော့တယောက်မျက်နှာတယောက်အမောင်းနှင်းမှမတွေ့ရပါမိမယ်။ အမောခွက်တွေကိုကင်ထားတဲ့လက်တွေကတော့အနေငယ်တုံရင်နေနေမယ်ဆိုတာလုံ့ဝအကိုသိကြနေပါတယ်။ချွန်းလုံးကတော့ငပြိုးဘတ်တွေခူပြီးပြန်လာပြီးတော်ရအောင်လို့ပြောတာနေကျွန်တော်တို့အလုံးလည်းတင်ဆိုင်ဘတ်ကိုလျှောက်လာခဲကြပါတယ်။ပဝင်းရှင်တစ်ခုလုံးကတိတ်ဆိတ်ငြိမ်သက်နေပြီးဘလို့အတမ်းမကြရပါဘူး။အရင်လို့နေတရွေ့ရွေ့နေတျောက်ကိုတျောက်ပူခဲ့ပြီးလျှောက်လာပြီးကျွန်တော်တို့အထင်းမှာတော့ခမောင်ထွေးကပို့ပြီးတော့ကြောက်ပုံရပါတယ်။တပြေးပြေးနေ ချင်းချင်းလင်းနေတဲ့လရောင်အောင်မှာလျှောက်လာခဲကြပြီးတင်းတိုင်းငုံကိုလှမ်းပြီးတော့မြင်နေရပါတယ်။ဒီတော့မှပဲဘေနီယာကမှန်မသိတဲ့ခွေးကြီးရဲ့ဆွဆဲငင်ငင်ဥလိုက်တဲ့အတိုင်းကနားရဲတယ်မကပဲအသွေးသားနဲ့ထီတောင်စိတ်ဝင်သွားသလားကျွန်တော်တို့အားလုံးကြားလိုက်ရပါတယ်။ဒီချိန်မှာတော့အားလုံးကလည်းခရုံခရင်နဲ့အမီပေါမတေ့စွာပဲဖះဆာတွေကိုရွံ့နေကြပါဗျောက်နေဒီချိန်မှာဖះဆာမရုပ်နိုင်ဘူးကအဲ့ဒီလူရုတ်လိုက်ရင်တရေတွေကကြောက်ပြီးတော့လာမှာမဟုတ်တော့ဘူး ကျူးရှည်ရင်နောက်ဆုံးအုံးမုတ်ခွနားကိုတေးရီလာမရွတ်ကဲငါတို့ဒီမှာပဲရက်မယ်ကွာအားလုံးပဲတူတူနေကြနော်ဘာတမ်းမှမထွက်ကြနဲ့မင်းတို့ဘာမှကြောက်ရမှာမလို့သ í လားမင်းတို့လက်ထဲမှာအဆောင်နေရှိတာပဲကွာဘာမှမကြောက်ကြနဲ့ဒီညမှာခမောင်ထွေးရဲ့ခွက်ကိုအရင်ချမယ်ကွာကဲမင်းတို့အားလုံးထိုင်လိုက်ကြတော့အဲဒီလိုပြောတာနဲ့ကျွန်တော်တို့အားလုံးလည်းတင်ကြီးတညုတ်တည်းထိုင်လိုက်ပြီးチュノงကငပြိုးရဲ့တရွက်ကိုအလေကနေဓာနဲ့ထချမ်းချမ်းပြီးတော့မြည်ကြီးဘော်ကိုချလိုက်ပါလေ ဒီနောက်မှာတော့ခမောင်ထွေးကိုကဲရပြီကွာမှောက်ပြီးတော့အုပ်ချလိုက်ဒီလိုပြောလိုက်တော့ခမောင်ထွေးလည်းတုံတုံရင်ရင်နဲ့ချလိုက်တော့ငပြောပတ်ပေါ့ကိုအကုန်လုံးမရောက်ပဲမြည်ကြီးပေါ့ကိုအနှဲငယ်လွင်ဆင်းပြီးတော့ကြောက်သွားပါနဲ့လက်နဲ့ပြန်ကောက်ပြီးတော့ထည့်ရအောင်ကိုကြောက်ကြောက်ရင်ရင်ဖြစ်နေတဲ့ခမောင်ထွေးကပြန်မကောက်ပဲစောင့်နေတာကြောင့်တုံတုံလည်းယက်နေကောက်ပြီးတော့အိုမုတ်ခွနဲ့ထည့်ပြီးပြေးလိုက်ပါဘီတဲ့ခါမှာတော့ကြာယာလန်းတိုင်းနောက်ပြန်ဆုတ်လာပြီးပထမတစ်ခွဲ့ချခဲ့တဲ့နေရာနဲ့ တိတ်မွေးလာတဲ့ခက်လန်းလန်းနေရာကိုရောက်တဲ့အခါမှာတော့နောက်တဲ့တစ်ခွဲ့၆ပြီခမောင်ထွေးရဲ့နှစ်ခွဲ့လုံးပြီးသွားတဲ့အခါမှာတော့တင်ယူရဲ့ခွဲ့ဒီကိုစက်ပြီးရွှေ့ချခဲ့ပါတယ်။အဲဒီလိုနဲ့အမဲသားထစ်တာတဲ့နောက်ဆုံးအမုတ်ခွဲ့မှာတော့သူနှုန်းလေပြောင်းနိုင်ကြီးတိုင်းနဲ့အမွေးတိုင်သုံးတိုင်းကိုထုံးလိုက်ပါတယ်။ကင်ငောင်းထောင်းမဆွာတဲ့အဲဒီနေရာကလင်းငိနေတာကြောင့်ပြောင်းနိုင်မိကလည်းကောင်းစွာလောင်ကျွမ်းလို့ဒင်းထိန်နေပါတယ်။ဒီနောက်မှာတော့ခွဲ့နှစ်မလဲမကန်းမှရှိတဲ့တာလန်းလေးရဲ့အဆက်မှာ အလုံးကဝင့်နေကြပါတယ်။ကျွန်တော်တို့ပုံနေကြတဲ့နေရာမှာတော့ငပြုံးမင်ကြီးတွေကအများပြားပေါက်နေပြီးကျွန်တော်တို့တွေဒီလိုပုံနေတာကိုတော့ဘယ်သူကမှမသိပါဘူး။15မိနစ်လောက်ဘလူစကားမှမပြောဘဲရင်းနေတခုံခုံနဲ့ကျွန်တော်တို့အလုံးလည်းစောင့်နေကြပါတယ်။ဒီတော့မှပဲနေရာတိုင်းကနေစ쇠ငယ်ငယ်ဥလိုက်တဲ့ခွေးတန်းလေးကိုကြားရပြီးခွေးဥတန်းလေးကတကယ့်ကိုကြောရှမ်းစရာနဲ့ကြားနေရပါတယ်။ခွေးဥတန်းလေးကြားပြီးမကြားခင်မှာပဲ အဝေးကလူရိပ်တန်းကတပြေပြေနဲ့ရှောက်လန်းလာလာကို쫓ရပြီးအဲ့ဒီအရေးနှစ်ခုကတစ်ခုနဲ့တစ်ခုပူပူကက်ကက်ရှောက်လန်းလို့လာကြပါတယ်တပြေပြေနဲ့အရေးတွေကတကယ်ရဲနောက်ဆုံးအုံးမခွန်းနာထ í ရှောက်လာပြီးဒီခါမှာထွန်းနှုံးကဟေ့ရောက်နေမြင်ပြီလားကဟိုမှာတရေတရေတွေ့လားဒီကောင်တွေမဟုတ်ဘူးကနှစ်ကောင်အီကန်နာတော့အထ í နဲ့မှပဲဖြစ်ရမယ်ကွာအဲ့ဒါတရေလင်မရပဲကွာအဲ့ဒီလူပြောလိုက်တော့ခမောင်ထွေးလေးကြောက်လန့်ပြီးတော့ ကျွန်တော်ရဲ့လက်ကိုလာပြီးရိုက်ဆုတ်ပါလေသူရဲ့လက်ကအိဆက်ဆက်ကြီးဖြစ်နေပါလေဒီအောင်လေတကယ်လို့ဓာရွေရဲ့နောက်ဆုံးအုံးမဘွက်ကိုစားလို့ရသွားရင်ဓာရွေအားလုံးထွက်ပြီးတော့တင်းနဲ့ဝမ်းမြတ်မယ်ကွာဒီကောင်လေးကလူတွေရဲ့အသေးကိုလည်းကြောက်တယ်လို့ကိုတင်ညိုကငົ້າကိုပြောပြီးတယ်ကွာအဲဒီလိုထွန်းနှောင်းကထက်ပြီးတော့ပြောပါတယ်ထွန်းနှောင်းပြောတဲ့ကိုတင်ညိုဆိုတာကတော့ကျွန်တော်တို့ရဲ့အရှည်လန်းကအကိုကြီးတယောက်ပါကျွန်တော်တို့တည်း၄-၅နှစ်လောက်ကြီးပါ အဝိကလျှောက်လာတဲ့အချိန်တစ်ခုကတပြေးပြေးနဲ့ကျွန်တော်တို့ပြောင်းနယ်ထွန်းလာတဲ့အမိုးခွနာကိုလျှောက်လာပါတယ်။အနားကိုလျှောက်တဲ့အခါမှာတော့အမိုးခွတ်ပေါ်မှာထွန်းလာတဲ့ပြောင်းနယ်ရဲ့အလင်းရောင်ကြောင့်သူတို့နှစ်ယောက်ရဲ့မျက်နှာကိုကိုကိုပြပြမြင်ရပါတယ်။သူတို့နှစ်ယောက်ကတော့တရေတွေမဟုတ်ပဲကျွန်တော်တို့သိတဲ့ကျွန်တော်တို့ရဲ့ရက်ကွက်တွေကသမီยีသာစုံတဲ့နှစ်ယောက်ပါ။နမေကတော့ကုတိုးနဲ့မလေးပွင့်တို့နှစ်ယောက်ပါ။မလေးပွင့်ကတော့ရှီလင်မန်းជីရွာက ကျော်တဲ့ကြီးရဲ့သမီးဖြစ်ပြီးကုတိုးကတော့ကစင်ရွာကစင်ရဲသားလေးတယောက်ပါဟာကုတိုးကြီးပါလားကွာဤကန္နမမလေးပွင့်ကိုအလစ်တုပ်လာတာထင်းနေကွာသူတို့ကပြပြဆူဆူနဲ့အဲဒီလူ၂ယောက်ရဲ့အနောက်ကိုကက်သွားပါတယ်သူထွက်သွားပြီးနောက်မှာတော့ကျွန်တော်တို့လည်းဂျိုးရောက်ပြီးတော့ထိုက်သွားခဲ့ပါတယ်ကုတိုးကငပြိုးပင်ရဲ့ခြေထက်ကိုထွက်လာကြတဲ့လူအုပ်စုတွေကိုရုတ်တရက်တွေ့တဲ့အခါမှာတော့ထိတ်လန့်သွားပြီးဒါပေမဲ့ ကျွန်တော်တို့ခလေးအုပ်စုမှန်သိတဲ့အခါတော့စိတ်သက်သာရာရသွားခဲ့ပါလေ။ဟာထွန်းထွန်းနဲ့ကိုဦးတို့အုပ်စုပါလားကွာ။မင်းတို့တွေဘာလုပ်နေတာလဲ။အဲ့ရနဲ့ကျွန်တော်တို့လည်းအကြောင်းစုံကိုရှင်းပြလိုက်တဲ့အခါမှတော့အာမင်းတို့ကလည်းပေါပေါရှာကြ။တရေဆိုတာတကယ်မရှိဘူးကွာ။ဒါတက်တဲ့လူတွေကိုထိတ်လန့်အောင်လို့လူကြီးသူမတွေကတမင်လှောက်တာကွာ။မင်းတို့တွေကမွေဘာကင်းမှမကြောက်ထောက်ရနေလို့။ခေခေခေအားလုံးပြန်ကြတော့တော့ကြာအိမ်ရလူကြီးတွေအသိရင် မင်းတို့ကိုစုနေအောင်မဲကွာကဲမအားလို့ညောက်လဲလျှော့တော့မဲကွာဟိုဘသူပဲမင်းမီးမအားလို့ညောက်ကိုတွေ့လာလို့မင်းမတွေ့ဘူးလို့ပြောတော့ကြားလားအဲ့ဒီလိုပြောပြီးထွက်သွားမဲလို့မှတော့မလေးပွင့်ကနောက်ကိုပြန်ကြည့်ပြီးတော့နေဟွန်ကိုတုံးမန်တို့ကစမသကြားလုံးလေးတွေပြီးလိုက်အောင်မဲဒီလိုပြောပြီးကျွန်တော်တို့ကတယောက်ကိုသကြားလုံး၄လုံးစီပြီးခဲ့ပါတယ်သကြားလုံးတွေကရီဆူထားသလိုအနှဲငယ်စုတ်ထိုင်းနေပြီးဒီနောက်မှာတော့ကိုတုံးလေးတာလမ်းမကြီးတိုင်မဲ တပင်ရွှေတီလမ်းမကြီးဘော့ကိုတော့တရွေရွေနဲ့တဝိပြောက်ဝဲသွားပါတယ်။ဒီနောက်မှတော့ကျွန်တော်တို့အားလုံးလည်းဘာမှဆမ်းမလို့ပဲသူတို့ရဲ့စကားကိုနားထောင်ပြီးတော့တရေကိစ္စကိုလက်လျှော့လို့အိမ်ကိုပြန်ခဲ့ပါတယ်။မလေပွင့်ပေးခဲ့တဲ့စုံတိုင်းနှင်းဖြစ်နေတဲ့တကြာလုံးလေးကိုကျွန်တော်တို့ရဲ့အိတ်ထင်းမှာထည့်ပြီးတော့နောက်နေ့ထိမစားပဲကြံရှိနေခဲ့ပါ යි ။နောက်နေ့မှတော့ကျွန်တော်တို့လည်းအကြောင်းကိုလာခဲ့ပြီးကျွန်တော်တို့ရဲ့အိတ်ထင်းမှာတော့ညကအကူတူကြီးတို့သုံးနေပြီးခဲ့တဲ့တကြာလုံးလေးက ဒီတိုင်မြေရှိနေပါလေအချောင်းကတော့မဆာကြီးကိုကျွေးလိုတာကြောင့်ပါမောစာကြောင့်စင်းနေခါမှတော့ကျွန်တော်လေတကြားလုံးလေးကိုယူပြီးတော့မဆာကြီးရဲ့ခန်းလေးကိုတွားခဲ့ပါတယ်စာကြီးလေသူဝယ်ထားတဲ့မုန်นี่ကိုပြန်ပြီးတော့ကျွေးပါတယ်ကျွန်တော်ပေးတဲ့တကြားလုံးလေးကိုလည်းစားပါတယ်ကျွန်တော်တို့နှစ်ယောက်လေမုန်นี่ကိုစားရင်းနဲ့တကြားလုံးလေးကိုစားနေရင်စာကြီးကဟဲ့နင်တို့ညာကတရဲ့နဲ့တွေ့ခဲ့သေးလားဟာလို့ညာကမစီစဉ်ပြစ်ပါ우ဟာ ผู้กองทุนนุ้งก็ไม่ทอดรอวุซูร่าเนี่ยญาเน่ก็เผ็ดไหลตากว่าอริโลซาจีก็เล่นี้แล้วเผ็ดแล้มิบาเรดีคามาซาจีก็เอเออะน่ะเวเข้ามาเรฮาชุยลินบ้านมาลิญาก็พยายามฤอิจิจ์แตะนิ่งจาเรโลมะนักก็งาผีผีเนี่ยไม่มีเปาะดาจ้ายาเรบาพยายามเนี่ยแตะโลเรฮาทีโลฮาญากะเซยวาเรก็อกูจีเดียวกะชุยลินแม้ยวาเรก็อมาจีเดียวก็ลาบี้โครา အဲ့ဒါရွာထဲကမိဘနဲ့မိတ်ဆွေလူတွေမိသွားတာနဲ့ရေထဲကိုခုန်ချပြီးနှုတ်ဦးသားပြေးကြတယ်တဲ့။အဲ့ဒါရွာထဲကမိဘနဲ့မိတ်ဆွေလူတွေမိသွားတာနဲ့ရေထဲကိုခုန်ချပြီးနှုတ်ဦးသားပြေးကြတယ်တဲ့။အဲ့ဒါနဲ့လွတ်သွားရောလား။စားကြီးကကျွန်တော်ရဲ့အမေကိုပြန်မပြေးပဲ။ဗဇတ်သေးကအုံသွားတဲ့တကြလုံးနေရာကိုနောက်တဲ့တကြလုံးတစ်လုံးထိပ်ပြီးမှဆက်ပြီးတော့ပြောပါတယ်။ရွာထဲကလူတွေရဲ့လက်သေးကတော့လွတ်တာပေါ်ဟေ။ဒါပေမဲ့ တနေ့တခါတိုင်းလူစားလေးရှိတဲ့ရွှေလီမန်းချောင်းထဲကတော့သူတို့လုံးဝမလွတ်ဘူးတဲ့အကူကြီးရောအမကြီးရောတနာဖို့ကောက်လိုက်တာဟဲအခုထိပြန်မပေါ်လာကြသေးဘူးတဲ့ဒီနေ့မနေ့တော့ပွဲရီပါရီပေးပြီးလိုက်ရှာနေကြတာပဲဒါဆိုတည်သွားတဲ့လူမျိုးရဲ့နာမည်ကရောနင်နီလားကိုတိုးမန်နဲ့မလေးပွေလို့တော့မနေ့ကဖဖေနဲ့မမီပြောနေကြတာငါကြားရတယ်။ညကသူတို့ချောင်းထဲခုန်ချတော့က စနေနာရီလောက်ရှိမယ်လို့ပြောတာပဲငါတို့ဒီဘက်ချမ်းကားတာမသိတာဟိုဟိုရွှေလီမဲရွာထဲမှာတော့ညတ냐လုံးပွက်လောကူရိုက်နေရပါပဲဒီခါမှာတော့ကျွန်တော်ရဲ့ဗဇက်သေးကတကြလုံးလေးကရှော့ဝင်နေတဲ့ဘိုက်သေးကိုဝင်သွားခဲ့ပါတယ်စိတ်ထဲမှလည်းကြောက်လန့်သွားပြီးမဟုတ်တော့လေတမျိုးကြီးဖြစ်သွားပါတယ်ကုတိုးနဲ့မလေးပွင့်တို့ကရီသေးကိုခုံချပြီးသိစုံသွားကြပြီတဲ့ကျုပ်တို့ကလေးတိုင်ညဟာတွေးခဲ့တဲ့ကုတိုးတို့အတွေ့ကခြုံနေကိုခုံချသိစုံမိမှာ ကျွန်တော်တို့ဘက်ကိုတခြားဘွားတခုနဲ့ရောက်လာခဲ့တာလားအဲ့ဒီလိုမဟုတ်ရင်လူမြောင်လာခဲ့တာလားကျွန်တော်လည်းမပြောတတ်တော့ပါဘူးတကယ်လို့တေဆုံပြီးမှရောက်လာခဲ့ရင်လေကျွန်တော်တို့ညာကတွေ့ရတဲ့ကုတိုးနဲ့မလေးပွင့်တို့ကနောက်တဲ့ဘွားတခုဒါမှမဟုတ်ဝိညာဉ်ဘွားဒါမှမဟုတ်တရေဘွားဖြစ်နေတယ်လို့ပြောရမလားကျွန်တော်တို့တကယ်ချင်းတတိုက်လေအဲ့ဒီညာကတရေကိုယ်တော့ခလေးတဘာဝဘာမှနားမလဲပဲတရေခေါင်းကြီးခဲ့တာပါတကယ်တော့အဲ့ဒီည တေးလာတဲ့နီးမဟုတ်ပါဘူးဒါပေမဲ့ဟုတ်တော်ရှိမဟုတ်တော်ရှိအရေးစုံပြီးတော့ပေါက်ကြရဒုံမိကြပါဒါပေမဲ့အဲ့ဒီညာကတော့ထူးခြားတဲ့အဖြစ်အပျက်ကိုကျွန်တော်တို့တွေကြုံခဲ့ရပါတယ်ဒီเจ้าနေကိုတော့တခြားတဲ့ငယ်ချင်းနေကြားရင်ဘလို့နေမလဲဆိုတာကျွန်တော်သိချင်မိပါတယ်ဟဲ့နေစားနေတဲ့တဲ့ကြားလုံးနေမစားနေတော့အဲ့ဒါညာကကုတိုးကြီးနဲ့မလေးဘွန့်တို့ပေးခဲ့တာဟာအဲ့ဒီလိုပြောခြင်းမြင်ပေမဲ့ကျွန်တော်မပြောပဲထွက်လာခဲ့ပါတယ် ဒီတော့မှတော့အခန်းလေးကထွက်လာခဲ့ပြီးတငယ်ချင်းတွေရှိရအခန်းလေးကိုတရွရွနဲ့ညကအဖြစ်ကိုတွေးတော့ရင်ရှောက်လန်းလာခဲ့ပါလေအဲဒီလိုနဲ့ရက်သတ္တပတ်ကြာသွားခဲ့ပြီးနောက်သုံးပတ်သာကြာသွားခဲ့ပေမဲ့ကုတိုနဲ့မလီပွန်းတို့ရဲ့အဆောင်ကတော့တုံးဝရှောက်လို့မတွေ့သေးပါဘူးအားလုံးကတော့တိတ်ဆုံသားပြီလို့လက်ခံကြပြီးချက်လေစုံတို့ခဲ့ပါလေအခုဆိုရင်တော့အဲ့ဒီအဖြစ်ပြက်ကနှစ်နှစ်ဆယ်တည်တည်လောက်ကြာသွားခဲ့ပါပြီချစ်သူနှစ်ယောက်ကတော့ခြေသေးကိုခုံချပြီး အမှန်တကယ်တိစုံတော့ရောက်နေတာလားဒါမှမဟုတ်လွမြောက်တော့ရောက်နေတာလားဆိုတော့ဘယ်သူမှအတက်မပြောနိုင်ပါဘူးအမှန်တကယ်တိစုံတော့ရောက်နေတယ်ဆိုရင်လည်းအလောင်းကိုရှာပြီးတော့တွေ့ရမှာပါတကယ်လို့လွမြောက်တော့တယ်ဆိုရင်လည်းနှစ်နှစ်ဆယ်တိုင်내အဆက်အသွယ်လေးတခုခုတော့တွေ့ရမှာပါအခုကတော့အဆက်အသွယ်လည်းလုံးဝမရှိငေးစင်လုံးကအသက်၂၀ကျော်ကျော်အဖြစ်ပြက်လေးကတော့ဒီနေ့ထိကျွန်တော်ရဲ့ गांव ထဲမှာပဟိလိလိုပဲကြံနေခဲ့ပါ ဟုတ်ပြီပါဗျာဒီနေ့မှပြည်သက်တွေနားဆင်ကြရတဲ့ဇလန်းလေးကတော့စာရေးသူတောင်းနေဆိုလှိုင်းသားရရေးသားထားတဲ့တရေရှာသူများဆိုတဲ့ဇလန်းကိုနားဆင်ကြရတာပဲဖြစ်ပါတယ်ဆက်လက်ပြီးတော့လဲအခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်းလေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာစောင့်မျှော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဥိကျမခြင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများဒီရေလာတိုးတက်ကြပါစေဗျာ